တဘာဝတိုင်းတိကျလာပါတဲ့ညက်ခုံလေးတစ်စုံကိုပိုင်ဆိုင်ကြပါသလားဘယ်လာရဲ့1 minute buffer eyebrow ရှိရနော်လွယ်လွယ်နဲ့မြန်မြန်ဆွဲနိုင်ရမယ်ဆွဲထားရင်တနေကုန်လက်ခံတယ်လေရေစုပ်ခံရမယ်ချွေးစုပ်ခံရမယ်ပြတ်မနေကြရဘူးလက်ဖက်စီပါတာကြောင့်အစီပြတ်မှုကိုထိန်းသိမ်းပြီးညက်ခုံမွေးလေးတွေပါပို့ပြီးတက်မှလာတာပေါ့တခါဆိုးရတာနဲ့တနေကုန်ခံဘူးတဘာဝတိုင်းညက်ခုံမွေးလေးတွေနဲ့ခွဲခြားဖို့တော့တော်တော်ဖြတ်သွားမှာနော်ဘယ်လာ 3D eyebrow ဒရိုက်တာ2ပိုင်စော်ဦးရိုက်ကူးပုံဖော်ထားတဲ့အညာရုပ်ရှင်ဇာတ်ကားမှာမျက်နှာသစ်တရုပ်ဆောင်တူအနေနဲ့ပြည်သက်အားပေးမှုရရှိထားတဲ့မော်ရယ်တရုပ်ဆောင်ငိမ့်တော်ဟာဒရိုက်တာ2ပိုင်စော်ဦးနဲ့အတူဇာတ်ကားထပ်မံရိုက်ကူးဖို့ရှိတယ်လို့သိရပါဗျ။ဟိုညဆိုရင်ယုံကြည်ကားပဲရှိသေးတာ။နောက်တဲ့ဒုတိယကနေလည်းဒရိုက်တာ2ပိုင်စော်ဦးနဲ့ပဲနောက်တဲ့ CI ဖို့ရှိပါသေးတယ်ဟုတ်။အဲတကယ်လို့အတီလင်းဖြစ်သွားရင်တော့ကျွန်တော်ကြီးညာပါမယ်လို့။အဲဆက်မဲ့လုံးရဲ့ကားတော့ဒါဟိုပြောထားလို့မရှိသေးတာ။မရှိသေးတယ်။လက်ရှိအနုပညာလှုပ်ရှားမှုတွေအနေနဲ့ကြော်ညာတွေရိုက်ကူးဖြစ်တယ်လို့သိရကညာရုပ်ရှင်ဇာတ်ကားမှာပြည်သက်အားပေးမှုရရှိခဲ့တဲ့အပေါ်အခုလိုပြောပါဗျာ။ကျွန်တော်ဂျာထဲမှာကြော်ညာတွေရိုက်ထားတယ်။အာနောက်ထပ်လည်းကျွန်တော်ဘာကောက်လို့နိုင်ငံသားတွေပါတွေသွားပြီးတော့ရိုက်ဖို့လည်းရှိပါသေးတယ်။အများကြီးစူးစမ်းထားတယ်အကုန်လုံးကစူးစမ်းထားတယ်။ဟိုစတင်မနေ့တော့ရင်းနေခုံတာပေါ့အစ်စ်တွေအားလုံးမအားပေးမှဆိုတော့တကယ်ဒါမဲ့မထင်ထားဘူးပေါ့နော်။ဟိုထင်ထားတဲ့ကိုအများကြီးအားပေးတယ်အများကြီးပေါ့တဲ့တွေပြည်သက်ကြီးကိုတကယ်ကျေးဇူးတင်ပါတယ်ဟုတ်။မော်ရယ်ပိုင်းကနေပြီးတရုတ်ဆောင်ပိုင်းကိုကူးပြောင်းတဲ့အခါမှာကွာဟလာတဲ့ခက်ခဲမှုတွေနဲ့ပတ်သက်ပြီးသူ့ရဲ့အမြင်ကိုအခုလိုပြောပါဗျ။အောင်မြင်မှုတိုင်းကတော့အကုန်ခက်ခဲရှိရပဲ။ဟိုတရုတ်ဆောင်ဆိုတာအရန်ခက်တယ်။ဘာလို့လဲဆိုတော့ကျွန်တော်မော်ရယ်ဘက်မှာအားသာမော်ရယ်ဘက်ကနေကူးလာဆိုတော့လေတရုတ်ဆောင်လွယ်မှမှတ်တယ်။တကယ်ဝင်ကြည့်ရင်ကအရန်ခက်ခဲပေါ့နော်။ဟုတ်။မော်ရယ်ကကြာစတေသမားဆိုတော့တပုံရိုက်ရတယ်။ကြော်ညာရိုက်တယ်ဆိုတော့ဒါပုံမှန်လေးပဲ။ပုံမှန်ကြအိုက်တင်နေငိုတာတွေကြီးတာတွေပြီးရင်တကယ်မရှိအောင်တကယ်အထောက်တွေလုပ်ပြီးပြောတာတရုတ်ဆောင်ကဆိုတော့ဒါခက်ခဲပေါ့။ဒါလေးကိုဒါတိလွတ်ကွာပေါ့။ရင်တော်ဟာမော်ရယ်ပိုင်းမှာရက်တီပြီးနှစ်နှစ်အကြာမှတရုတ်ဆောင်ပိုင်းအဖြစ်တော့ပါကူးပြောင်းရက်တီလာတာပဲဖြစ်ပါတယ်။